Chitongi kumonomaruku, Chinorugu getting thought the King Shukrito, Namano Mianai, Nukun Setabare, the town of Se Kuni, Ye Christmas, Yang Te Chin, 1 meal chin, Yoshun Yin, Alum Poma, Teyo Bazilu, Sumun Kong, Down Bibare, the town of Se Kuni Dizambala, Chinoru Duet, Imatama Tuchare, La Pide. Karaini solution. The chin suchine attendori ma 1 meal 1,000 the chin mea suyine, Piashi Kuyine, Yan, Biojare a ching, Kero singing dine Biojare a ching pit bare, two dot, Natone and Sekuni ye tucha cheka, COVID-19 coronavirus jump, Beniyamama, Tualu Maya Bene, Ing Mabe, Tindo Mabe, Chenoru, Shini Jare, Twejang. Babe Pit, General ye Piashin Pitare a queen a yigu, ya you piroma, Piagu Chimo yare a queen, Nukabadoku, Hoja Tati Kanyare a quindiha, Imatama Tuchare a queen a ye pitbare, Suragu, Genoparama Usoanine, Yochin Mare, Dinina town a secunit, Dizambala Tatia Pat, a duet, Nukabado winga queen, Peter a duet John Lebe, a tino who. Two batches in Bare, a Tindogu Usani, Siajidi, Siamajidi, Pomale, two batches in Bare, Digani, Genoruku Ayu Chapu Yana Duet, Geno Janja Aninge, Pachim Bare, Pachine Janja Kabale, Solution, Shinluka Krewin Jana Kanji Le, a Kange set Le Kani Biro, Naset did a tea, Shibare, Shinluka Krewin Jana Kanji Le. A kange set legani biro, Nasene did a tea, pit baba, part bame. Yeshu di winging do the gune, Galile pidu pianui, the dindori pawunchin a yadu night, and none appear cho soli, the yaz yadu night, soma ovora piro muyui, luapound di kuroku chimwanchai. Jipwaro Muya Nazareth Mutu Yaupian Lin, Tung San no Shidi a time, Upong Ni Nai, the Yaziatu Winjui, Jansaku Payu Chinga, Taro Mui, Zaya Songli, Prophet Heshayai, Jansaku Peri Pijui, Jansaku Pero Mulin, Tuito Achet Humuga, Taura Pia I winging dodi, Nga Aponai Tiro Mui. A Jamuga, Sinye Taru a 1 meal seatringu, Japio se chingala, Maku, Bitik, Bedo Mugi, Jimwa doturu I anagu, Pio se chingalakang, Pandua chok talia shido turu a, Luchin a jaunin, Messi gando turu a, Messi min pianjin a jangu, Piasi jingalakang, Minse kanya doturu gate. Masi jing alagong, Taura Piai Mingala Nikalagu, Japio si jing alagong, Ngagu, Siludo Mubi hu latri, Janzagu Legui, Sayas song a baby ma, Taino Mui, Ziana Shido to a poundudi, Kurogu Sisi Juliet Nijai, Yeshugale, Yanipin, E Jansa Chedi. Tinu Jadi a time, Pisong Levi who Mino Mui Patoado Piashiye Nukapado, Along Apoma, Piashiye, Gaunji Mingla, Tejo Bazi. Digani General Winghachi Nagabale, Solution, the King Yeshu Ilo Gatu Jualaya Jin, Ye Yuechet. The King Yeshu Ilo Gatu Jualaya Jinye Yuechet. The Niapin Buame solution, the King Yeshu ye, Tatana Lungan, the mission of Jesus. Sulule Piolu Yabare. Genomani Tania, Genoru Mita Suma, Yan Pioshin Mare, Bapilule solution, Mamyolin Bene, Christmas. Lesson Yabare, Eddie Christmas lesson ga, Swejine,
ကောင်းparking လုပ်ထားပြီးတော့မှလှပလေးနဲ့အင်ကိုပို့တဲ့လက်ဆောင်ဖြစ်ပါတယ်ဆိုတော့အဲ့ဒီဆွဲခြင်းထဲမှာမျိုးစုံစားစရာမျိုးစုံပါတယ်ခလေးဒီအတွက်လူကြီးဒီအတွက်စားစရာမျိုးစုံပါတာတွေ့ရပါတယ်ဒီကနေ့အထိလဲကျွန်တော်တို့စားနေရပါတယ်ကျွန်တော်တို့ကလက်ဆောင်ပေးတဲ့မိသားစုအပေါ်မှာလည်းပဲအထူးပဲကျေးဇူးတင်ရှိပါတယ်ထိုနည်းတူစွာပဲသခင်ယေရှုကိုဘုရားသခင်ကနေပြီးတော့ဤလောကကိုစေလွတ်တဲ့အခါမှာသခင်ယေရှုနဲ့အတူဘာတွေပါလာသလဲဆိုတာအမတန်မှစိတ်ဝင်စားစရာကောင်းပါတယ်ကျွန်တော်တို့အားလုံးသိပြီးသားအတိုင်းပဲသခင်ယေရှုဒီလောကသို့ကြွလာရခြင်းဒီလူသားတို့ကိုကယ်တင်ဖို့ရတဲ့အတွက်ကြွလာတာဖြစ်ပါတယ်အဲ့ဒီကယ်တင်ခြင်းဆိုတဲ့စကားလုံးမှာလည်းပဲအများကြီးရှိတယ်ဆိုတာလဲကျွန်တော်တို့ပြောလို့ရပါတယ်ကယ်တင်ခြင်းဆုကျေးဇူးလက်ဆောင်ပေးတယ်ထာဝရအသက်လက်ဆောင်ပေးတယ်ဖြောင့်မတ်ခြင်းအပိသားတွေဖြစ်ပြီးမဲ့သခင်ယေရှုခရစ်အားဖြင့်ဖြောင့်မတ်ခြင်းလည်းရရှိပါတယ်သခင်ယေရှုခရစ်အားဖြင့်ဝမ်းမြောက်ခြင်းသခင်ယေရှုခရစ်အားဖြင့်ငြိမ်သက်ခြင်းစသည်အားဖြင့်ရရှိပါတယ်သခင်ယေရှုခရစ်တော်အားဖြင့်ကျမ်းမာခြင်းလည်းရရှိပါတယ်ကိုလိုသဲဩဝါဒစာဆောင်ထဲမှာပါတွေ့ရတယ်လေဆိုလို့ရှိရင်သခင်ယေရှုခရစ်တော်အားဖြင့်ဘန္တာအမျိုးမျိုးပညာဘန္တာဉာဏ်ဘန္တာတွေတခြားသောအရာတွေအားလုံးကိုလည်းကျွန်တော်တို့တွေ့ရပါတယ်။ဘာဖြစ်လို့လဲဆိုလို့ရှိရင်သခင်ယေရှုဟာအလုံးစုံတို့ရဲ့အလုံးစုံဖြစ်တယ်ဆိုတာကိုကျွန်တော်တို့တွေ့ရပါတယ်။အဲ့ဒီလိုပဲမိတ်ဆွေလည်းခရစ်စမတ်လက်ဆောင်ရကောင်းရပါလိမ့်မယ်။အဲ့ဒီခရစ်စမတ်လက်ဆောင်ဟာအင်မတန်မှအရေးကြီးပါတယ်။လက်ဆောင်ဆိုတာပေးတဲ့လူရှိသလိုကျွန်တော်တို့လက်ခံတဲ့လူရှိတဲ့အခါမှာအယံပျော်စရာကောင်းပါတယ်ဆိုတာကိုကျွန်တော်ပထမအနည်းသားအနေနဲ့ပြောချင်တာဖြစ်ပါတယ်ခုနကျွန်တော်ဖတ်သွားတဲ့ကျမ်းချက်က Prophet Hosea ဟောပူတဲ့ကျမ်းချက်တွေကနေသခင်ယေရှုကကျမ်းစာလိပ်ကိုဖွင့်ပြီးတော့မှဖတ်သွားခြင်းဖြစ်ပါတယ်အဲ့ဒီအကြောင်းက Prophet Hosea အခန်းကြီး61အခန်းငယ်1နဲ့2မှာကျွန်တော်တို့တွေ့ရပါတယ်အဲ့ဒါတော့ပြန်ပြီးတော့မဖတ်တော့ပါဘူးအဓိကကပထမပြောချင်တာကဘာလဲဆိုလို့ရှိရင်အဲ့ဒီကျမ်းစာလေးကိုဖတ်တဲ့အခါမှာထာဝရဘုရား၏ဝိညာဉ်တော်သည်ငါအပေါ်၌တည်၏အကြောင်းမူကားစင်ကြယ်သားတို့အားဝမ်းမြောက်စရာတည်င်းကိုကြားပြောစေခြင်းကငါကိုဘိတ်သိက်ပေးတော်မူ၏ဝိညာဉ်တော်ငါအပေါ်မှာတည်တယ်ဆိုတာနဲ့ငါကိုဘိတ်သိက်တော်မူပြီဆိုတဲ့အကြောင်းကအတူတူပဲဖြစ်တယ်လို့ကျွန်တော်အနေနဲ့ပြောချင်ပါတယ်အဲ့ဒီဘိတ်သိက်ခြင်းဟာဟေဘရဲစကားအရာဆိုလို့ရှိရင်မက်ဆီယာနော်မက်ဆိုင်ယာဒါမှမဟုတ်ရင်ကျွန်တော်တို့ကျမ်းစာထဲမှာမေရှိယလို့အဓိပ္ပာယ်ရှိပါတယ်မေရှိယဆိုတာကGreek လို့ခရစ်တော်ကယ်တင်ရှင်လို့အဓိပ္ပာယ်ရှိပါတယ်ဓမ္မဟောင်းကျမ်းထဲမှာအဲ့ဒီဘိတ်သိက်ခြင်းကိုဘယ်မှာအသုံးပြုတယ်လဲဆိုလို့ရှိရင်ရှင်ဘုရင်ဒီဘိတ်သိက်တဲ့အခါမှာယေဘရဟိဒီဘိတ်သိက်တဲ့အခါမှာနောက်ပြီးတော့ prophet ဒီဘိတ်သိက်တဲ့အခါမှာသုံးတာအများဆုံးကျွန်တော်တို့တွေ့ရပါတယ်အဲ့ဒါကြောင့်မလို့သခင်ယေရှုဒီလောကသို့ကြွလာဖို့ရန်အတွက်ဖယားသခင်ကသူ့ကိုဝိညာဉ်တော်အားဖြင့်ဘိတ်သိက်ပေးတယ်ဆိုတာကိုကျွန်တော်တို့ဒီနေ့ပထမအဦးဆုံးအနေနဲ့ဒီနေရာမှာပြောချင်ပါတယ်ဘာလို့ဘိတ်သိက်ပေးတယ်လဲအောက်မှာကျွန်တော်တို့တွေ့ရပါတယ်စင်ကြယ်သားတို့အားဝမ်းမြောက်ဝမ်းသာစရာတည်င်းဒါမှမဟုတ်ရင်အေဝံဂေလိတည်င်းကိုကြားပြောဖို့ရတဲ့အတွက်ဆိုပြီးတော့မှကျွန်တော်တို့တွေ့ရတာဖြစ်ပါတယ်လုကာအခန်းကြီး1ထဲမှာကောင်းကင်တမန်ကြီးကနေပြီးတော့မပြောလဲဆိုလို့ရှိရင်အခန်းငယ်30နဲ့17မှာကောင်းကင်တမန်ကလည်းကြောက်ရွံ့ခြင်းမရှိကြနဲ့လူအပေါင်းတို့အတွက်အလွန်ဝမ်းမြောက်ဝမ်းသာစရာတည်င်းကိုငါဒီတင်တို့အားကြားပြောရ၏လူအပေါင်းတို့အတွက်အလွန်ဝမ်းမြောက်ဝမ်းသာစရာတည်င်းအဲ့ဒီတည်င်းကပါလေဆိုလို့ရှိရင်ယနေ့အတွင်ဒါဝိဒ်၏မြို့၌သခင်ခရစ်တော်တည်ဟူသောကယ်တင်သောအရှင်သည်တင်တို့အဖို့အလို့ငါ
ဖွားမြင်ခြင်းကိုခံတော်မူပြီအဲ့ဒီအဓိကဝမ်းမြောက်ဝမ်းသာစရာတည်င်းကပါလဲဆိုလို့ရှိရင်သခင်ခရစ်တော်တည်ဟူသောကယ်တင်သောအရှင်ကျွန်တော်တို့အတွက်ဖွားမြင်ခြင်းကိုခံတော်မူပြီအဲ့ဒါကလူအပေါင်းတို့အတွက်ဖြစ်တယ်လူတစုအတွက်မဟုတ်ဘူးအတယီလလူမျိုးတွေအတွက်တာမဟုတ်ဘူးတပါးအမျိုးသားတွေအတွက်လည်းအားလုံးပါတယ်ဆိုတာကိုဒီနေရာမှာကျွန်တော်တို့တွေ့ရတာဖြစ်တယ်အဲ့ဒါကြောင့်မလို့ဒီနေရာမှာလူအပေါင်းတို့အတွက်အလွန်ဝမ်းမြောက်ဝမ်းသာစရာတည်င်းလို့ပြောတဲ့အခါမှာဘာဖြစ်လို့လူအပေါင်းတို့ဆိုတဲ့စကားလုံးကိုဒီမှာထည့်ထားတယ်လဲဆိုလို့ရှိရင်ယောမအခန်းကြီး3ငယ်23မှာလူအပေါင်းတို့ဟာဒုစရိုက်ကိုပြုတ်ပြီးတော့မှဘုရားသခင်ရဲ့ရှေ့တော်မှာအတယီကိုပြတ်ကြပြီလို့ပြောပါတယ်အဲ့ဒါကြောင့်အပိယအခဟာသေခြင်းဖြစ်တယ်လို့ယောမအခန်းကြီး6အငယ်23မှာပြောထားတာကိုတွေ့ရပါတယ်အဲ့ဒါကြောင့်လူအပေါင်းတို့ဟာဒုစရိုက်ကိုပြုတယ်အပိယအခကသေခြင်းဖြစ်တယ်အဲ့ဒါကြောင့်တိမောသေပရမဆောင်ခန်းကြီး1အငယ်4ထဲမှာလူအပေါင်းတို့ဒီကယ်တင်ခြင်းသို့ရောက်၍တမန်တရားကိုသိစေခြင်းကဘုရားသခင်အလိုတော်ရှိ၏လူတစုမဟုတ်ဘူးလူအပေါင်းတို့အတွက်ကယ်တင်ရှင်လူအပ်တဲ့အကြောင်းဘုရားသခင်အလိုတော်ကပါလေလူအပေါင်းတို့ကယ်တင်ခြင်းရဖို့ရန်အတွက်ဖြစ်တယ်ဆိုတာကိုကျွန်တော်တို့အတွက်ပြောထားတာဖြစ်ပါတယ်အဲ့ဒါကြောင့်လူအပေါင်းတို့အတွက်အလွန်ဝမ်းမြောက်ဝမ်းသာစရာတည်င်းကပါလေဒီကနေ့အပိနွန်တဲ့ကနေပြီးတော့သခင်ယေရှုခရစ်တော်ကနေပြီးတော့ကျွန်တော်တို့ကိုကယ်တင်တဲ့အကြောင်းကဝမ်းမြောက်ဝမ်းသာစရာတည်င်းဖြစ်ပါတယ်အဲ့ဒါကြောင့်မို့လို့ယောဟန်ခန်းကြီး3အငယ်16မှာကျွန်တော်တို့အားလုံးသိကြတဲ့အတိုင်းပဲဘုရားသခင်ရဲ့သားတော်ကိုယုံကြည်သောသူအပေါင်းတို့ဒီပျက်စီးခြင်းသို့မရောက်ထာဝရအသက်ကိုရစေခြင်းကဘုရားသခင်ဒီမိမိ၌တပါးတည်းသောသားတော်ကိုစွန့်တော်မူသည့်တိုင်အောင်လောကီသားတို့ကိုချစ်တော်မူ၏အားလုံးဆက်ဆံမှုရှိပါတယ်ဘာဖြစ်လို့တည်င်းကောင်းဖြစ်တယ်လဲဆိုလို့ရှိရင်ဘုရားသခင်ကမစ်ဆွေနဲ့ကျွန်တော်ကိုချစ်တယ်ဘုရားသခင်ကနေပြီးတော့လူအပေါင်းတို့ကိုချစ်တယ်မခွဲခြားပဲလူတိုင်းကိုကယ်တင်ခြင်းတဲ့အတွက်ကြောင့်မိမိရဲ့သားတော်တပါးတည်းသောသားတော်တခြားမရှိဘူးတပါးတည်းသောသားတော်ကိုစွန့်ပြီးတော့မှလောကီသားတို့ကိုကယ်တင်နေဆိုတာကိုကျွန်တော်တို့တွေ့ရတယ်အဲ့ဒါကြောင့်သူ့ကိုယုံကြည်သောသူတွေဟာပျက်စီးခြင်းသို့မရောက်ဘဲနဲ့ထာဝရအသက်ကိုရရှိဖို့ရတဲ့အတွက်သူ့ရဲ့သားတော်ယေရှုခရစ်ကိုဤလောကသို့ဆေလွတ်ခြင်းဖြစ်တယ်အဲ့ဒါကမစ်ဆွေနဲ့ကျွန်တော်အတွက်ဖြစ်တယ်ဆိုတာကိုကျွန်တော်ပြောချင်ပါတယ်ဟာလေလုယာအဲ့ဒါကြောင့်ဒီအချက်ထဲမှာခုနကျွန်တော်ဖတ်သွားတဲ့အချက်ထဲမှာကျွန်တော်တို့တွေ့ရတဲ့အချက်တွေကိုကျွန်တော်အနည်းငယ်ဝင်ဟာတွားချင်ပါတယ်ဘာဖြစ်လို့လဲဆိုလို့ရှိရင်ဒီနေရာမှာဘာဖြစ်လို့သခင်ယေရှုကိုဗိတ်သိက်တယ်လဲထာဝရဘုရားရဲ့ဝိညာဉ်တော်သူ့အပေါ်မှာဘာဖြစ်လို့တည်နေတယ်လဲဗိတ်သိက်ပေးတယ်လဲဆိုလို့ရှိရင်စင်ရဲ့သားတို့အားဝမ်းမြောက်ဝမ်းသာစရာတည်င်းကိုကြားပြောစေခြင်းကနံပါတ်1ကဘာလဲဆိုလို့ရှိရင်ရှင်ရဲ့သားတို့အားဝမ်းမြောက်ဝမ်းသာစရာတည်င်းကိုကြားပြောဖို့ရတဲ့အတွက်ဖြစ်ပါတယ်စင်ရဲ့သားတို့လို့ပြောတဲ့အခါမှာခန္ဓာစိတ်ဝိညာဉ်အားလုံးပါပါတယ်ဝိညာဉ်တည်းမဟုတ်ပါဘူးနော်စိတ်လည်းပါပါတယ်ခန္ဓာလည်းပါပါတယ်ဆိုတော့မဿဲခန်းကြီး9အငယ်3ထဲမှာဘာတွေ့ရတယ်လဲဆိုလို့ရှိရင်စိတ်နှလုံးနှိမ်ချသောသူတို့ဒီမင်္ဂလာရှိကြ၏နော်ဒီမှာစိတ်နှလုံးနှိမ်ချသောသူတို့ poor in spirit နော် poor in spirit ဆိုပြီးတော့မှစိတ်နှလုံးနှိမ်ချတဲ့သူဒီစိတ်နှလုံးမှာဆင်းရဲတဲ့သူဒီလို့လည်းခေါ်လို့ရပါတယ်ရှင်လုကနေပြီးတော့ဘာကြီးလဲဆိုလို့ရှိရင်လုကာခန်းကြီး6အငယ်20ထဲမှာတော့ဆင်းရဲသောသူတို့တင်တို့ဒီမင်္ဂလာရှိကြ၏အကြောင်းမူကားဘုရားသခင်၏နိုင်ငံတော်သည်တင်တို့၏နိုင်ငံဖြစ်၏တဲ့အဲဒါကြောင့်ဆင်းရဲသောသူဆိုတဲ့အခါမှာစိတ်နှလုံးလဲပါပါတယ်နော်ကျွန်တော်တို့ရဲ့စိတ်နှလုံးမှာဆင်းရဲနေတယ်နော်စိတ်နှလုံးမှာအရန်ပဲဆင်းရဲခါနေတယ်ဒုက္ခရောက်နေတယ်သူတွေရှိပါတယ်နောက်ပြီးတော့မှဝိညာဉ်ကြီးရာမှာဆင်းရဲတဲ့သူတွေလည်းရှိတယ်
ဗျာဒိတ်ကျမ်းခန်းကြီး3အငယ်7ခုကိုအသင်းတော်ခုနှစ်ပါးထဲကနေပြီးတော့နော်ခုနှစ်ပါးမြောက်သောအသင်းတော်ကိုသခင်ယေရှုကပြောတဲ့အခါမှာဒီစကားဒီကျွန်တော်တို့တွေ့ရတယ်လောဒီကီအသင်းတော်ကိုပြောခြင်းဖြစ်ပါတယ်အခန်းငယ်7မှာဘာတွေ့ရတယ်လဲဆိုလို့ရှိရင်ငါဒီဥစ္စာရတတ်၏ဘာနာကိုစေဖူးပြီးတစုံတစ်ခုမျှမလိုဟုပြောဆို၍ကိုယ်တိုင်ပင်ပန်းခြင်းတနာပွေဖြစ်ခြင်းဆင်းရဲခြင်းမျက်စိကန်းခြင်းအဝတ်အခြေစေရှိခြင်းဖြစ်သည်ကိုမသိပါရကားတဲ့နော်ကိုဟာနဲ့ကိုအဟုတ်ကြီးထင်နေတယ်နော်ဝိညာဉ်ကြီးကမှကိုဟာနဲ့ကိုအဟုတ်ကြီးထင်နေတယ်သို့တော့ဖယားသခင်ရဲ့အမင်မှာဆင်းရဲတယ်တနာဆရာကောင်းတယ်အယံပင်ပန်းတယ်မျက်စိကန်းတယ်အဝတ်တော်မှမဝတ်ဘူးဆိုတာကိုသူဟာနဲ့သူတော့မသိဘူးအဲ့ဒီလူများမစ်ဆွေလည်းဖြစ်နေလို့ရှိရင်ဒီနေရာမှာဘုရားရှင်ကစကားပြောပါတယ်တင်းဒီဥစ္စာရတတ်ခြင်းကမင်းနဲ့ချွတ်ပြီးသောဆွေကို၎င်းအဝတ်အခြေစီရှိ၍သူတစ်ပါးရှိတွင်မရှက်စေခြင်းကခြုံစရာဖူးဖြူသောအဝတ်ကို၎င်းငါထံမှဝယ်လောတင်းဤမျက်စိမြင်စေခြင်းက၎င်းမျက်စိ၌မျက်စင်းခတ်လို့ဟုတင်းအားငါသည်အကြံပေး၏တဲ့အဲ့ဒါကြောင့်သူဟာနဲ့သူဘာမှမလိုပါဘူးလို့ထင်နေတဲ့သူဖျားရှင်ကနေပြီးတော့စကားပြောတယ်တင်မှာအရန်ပဲဆင်းရဲနေတယ်တဲ့နော်ဆင်းရဲနေတာကိုကျွန်တော်တို့တွေ့ရတယ်နောက်ပြီးတော့မှခန္ဓာကိုယ်ဆင်းရဲတဲ့အကြောင်းကိုလည်းကျွန်တော်တို့တွေ့ရတယ်ခန္ဓာကိုယ်ဆင်းရဲတာကကျွန်တော်အားလုံးသိပြီးသားတိုင်းပဲစားဝတ်နေရေးပေါ့နော်နေစရာမရှိဝတ်စရာမရှိဆင်းရဲသားတွေဒါအားလုံးသိပါတယ်နေ့တိုင်းမျောလင့်ချက်နဲ့အသက်ရှင်တယ်ဆင်းရဲသားတွေဆိုတာကနေ့တိုင်းမျောလင့်ချက်နဲ့အသက်ရှင်တဲ့လူတွေဖြစ်ပါတယ်တချို့ကခန္ဓာကိုယ်ပိုင်းဆိုင်ရာမှာအယမ်းချမ်းသာတယ်ဒါပေမဲ့ဝိညာဉ်ရေးရာမှာတော့အယမ်းဆင်းရဲတဲ့သူတွေလည်းရှိတယ်ရှင်ပေါလုကတိမောသေဩဝါဒစာဆောင်ပရမစာဆောင်မှာသူရေးသားတဲ့အကြောင်းကိုကျွန်တော်အနည်းငယ်ဖတ်ချင်တယ်အခန်းကြီး6အငယ်7ထဲမှာဤဘဝ၌ငွေရတတ်သောသူဒီမမာနစိတ်နဲ့ကင်းလွတ်၍မမြဲသောစေစိမ်ကိုမကိုးစားပဲငါတို့ခံစားဖို့ရာအလုံးစုံတို့ကိုကြွယ်ဝစွာပေးသနာတော်မူသောအသက်ရှင်တော်မူသောဘုရားသခင်ကိုကိုးစားရမည်အကြောင်းနှင့်သူတစ်ပါးအားကျေးဇူးပြုခြင်းကောင်းသောအကျင့်၌ကြွယ်ဝပြည့်စုံခြင်းစွန့်ကြဲခြင်းသောစေတနာစိတ်ရှိခြင်းအချင်းချင်းဆက်ဆံခြင်းမှန်သောအသက်ကိုဝင်စားလွန်သောငါနောင်ဘဝ၌ကောင်းသောဗန္တာကိုမိမိတို့အဖို့စေပူခြင်းတို့ကိုပြုရမည်အကြောင်းပင်ညတ်ထားလို့တဲ့အဲ့ဒါကြောင့်ငွေရတတ်တဲ့လူတွေချမ်းသာတဲ့လူကြီးနော်တထေးကြီးမမြဲသောစေစိမ်ကိုမကူးစားဖို့ရတဲ့အတွက်တရိပ်ပေးထားတာကိုတွေ့ရတယ်သခင်ယေရှုကိုယ်တိုင်ကလည်းလုကာခန်းကြီး18မှာတချို့ခရစ်ဝင်ကျမ်းဒီမှာလည်းပဲရှိပါတယ်တထေးတယောက်နဲ့သူစကားပြောတဲ့အခါမှာနောက်ဆုံးကြတော့တထေးကသူ့မှာဘာမှလူလေးသေးမရှိဘူးလို့သူပြောနေပြီမဲ့သခင်ယေရှုဘုရားရှိမှကြတော့တင့်မှာလူအချက်တစ်ခုတော့ရှိတယ်ကိုဥစ္စာရှိသမျှကိုရောင်းပြီးတော့မှဆင်းရဲသားတို့ကိုပေးပါတဲ့အဲ့ဒီလိုလုပ်လို့ရှင်ကောင်းကင်ဘုံ၌ဘာနာကိုရလိမ့်မယ်နောက်မှငါနောက်ကိုလိုက်ပါတဲ့အဲ့ဒီခါမှာအဲ့ဒီတထေးကနော်အဲ့ဒီတထေးကအရာရှိကအရန်ပဲစိတ်ပြတ်သွားတယ်ဒါစိတ်မကောင်းစွာနဲ့ပြန်လှည့်သွားတယ်အဲ့ဒီခါမှာယေရှုကဘာပြောတယ်လဲထိုတို့စိတ်မသားရီကိုယေရှုဒီမင်းတော်မူလင်ဥစ္စာရတတ်သောသူသည်ဘုရားသခင်၏နိုင်ငံတော်ထဲသို့အလွန်ဝင်ခဲလာ၏ကလအုပ်ဒီအနဘာကိုရှူလွယ်၏ငွေရတတ်သောသူသည်ဘုရားသခင်၏နိုင်ငံတော်ထဲသို့ဝင်ခဲသည်ဟုမိန့်တော်မူ၏ဒီနေရာမှာသခင်ယေရှုကပြောပါတယ်ချမ်းသာတဲ့လူကောင်းကင်နိုင်ငံကိုဝင်ဖို့အရန်ခက်တယ်ဘာဖြစ်လို့လဲဆိုလို့ရှိရင်သူတို့မှာလက်ရှိမြင်နေရတဲ့သူတို့ရဲ့စေစိမ်ဥစ္စာလောကီချမ်းသာမှုပစ္စည်းဥစ္စာဒနာတွေကိုသူတို့ကအားကိုးတာဖြစ်ပါတယ်အဲ့ဒါကြောင့်မလို့သခင်ယေရှုကိုယ်တိုင်ဟာအဲ့ဒီဆင်းရဲခြင်းကိုသူတိုင်ခံစားတယ်ကောင်းကင်ဘုံရှင်ဘုရင်ပလင်တော်ကိုစွန့်၍ကျွန်တော်တို့အတွက်မိကြီးပေါ်ကိုကြွဆင်းလာတဲ့အကြောင်းကိုကျွန်တော်တို့တချင်းမှာလဲကျွန်တော်တို့ဆူနေရတာ
ဖြစ်ပါတယ်သူ့ရဲ့မိဘနှစ်ပါးလည်းဆင်းရဲပါတယ်ဒီလောကမှာအဖေလို့ခေါ်ရအောင်ယောသတ်ကိုပြောထားတာဖြစ်တယ်နောက်မာရီလည်းဆင်းရဲတဲ့သူတယောက်ဖြစ်တယ်နောက်သူအသက်ရှင်တဲ့ခါမှာလည်းဆင်းရဲရဲနဲ့သူအသက်ရှင်တယ်နောက်ပြီးတော့မှဘာတွေ့ရတယ်လဲဆိုလို့ရှိရင်လူတယောက်ကိုလူတယောက်ကနေပြီးတော့သခင်ရဲ့နောက်ကိုလိုက်ခြင်းတယ်လို့ပြောတဲ့အခါမှာသခင်ယေရှုကဘာပြောလဲဆိုလို့ရှိရင်မိခွေးမှာတွင်ရှိငင်မှာလဲတိုက်ရှိလူသားမှာခေါင်းချမဲ့နေရာတော်မှမရှိဘူးလို့ရှင်လုကာခန်းကြီး9အခန်းငယ်58မှာကျွန်တော်တို့တွေ့ရတယ်ဆိုလိုတာကဘာလဲဆိုလို့ရှိရင်ကျွန်တော်တို့အခုခေတ်လို့နော်ဂေတင်ရှင်ကြီးဖြစ်ပြီးမြဲနော်အိတ်ရခေါင်းကောင်းနဲ့နော်ခေါင်းကောင်းကောင်းနဲ့အိတ်တဲ့အရှင်မဟုတ်ဘူးသူကခေါင်းချမဲ့နေရာတော်မှမရှိတဲ့သူဖြစ်တယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်အဲ့ဒါကြောင့်ဒီလောကကိုဆင်းလာတဲ့အခါမှာသူကဆင်းရဲသားတွေနဲ့ချင်းကပ်တယ်နော်ဆင်းရဲသားတွေကအမြဲတမ်းသူနဲ့အတူရှိတယ်အဲ့ဒါကြောင့်လူတွေပြစ်ပယ်တဲ့ဆင်းရဲသားတွေကိုသူကကဲမပေးတယ်ပထမအဆုံးသူမွေးတဲ့အခါမှာဆင်းရဲသားတွေထဲမှာပါဝင်တဲ့တိုးထင်းတွေစီမှာပထမအဆုံးပေါ်လာတာဖြစ်တယ်နော်လူတွေရဲ့အပေခံဒီလောကမှာရှိနေတဲ့အချိန်မှာလည်းပဲနော်မုတ်ဆိုးမဒီဆင်းရဲသားတွေနဲ့အတူတူလာပြီးတော့ပေါင်းဖော်တယ်အဲ့ဒါကိုကျန်တဲ့ပုဂ္ဂိုလ်တွေကတော့မကြိုက်ဘူးဒါမဲ့ဒီကနေ့တည်င်းကောင်းကဘာလဲဆိုလို့ရှိရင်အဲ့ဒီဆင်းရဲသားတွေအတွက်ဒါအပေခံရတဲ့ဆင်းရဲသားတွေခန္ဓာစိတ်ဝိညာဉ်ဆင်းရဲတဲ့လူတွေအတွက်တည်င်းကောင်းဒီသခင်ယေရှုဟာကျွန်တော်အတွက်ကျွန်မအတွက်ကြွလာခြင်းဖြစ်တယ်ဆိုတာကျွန်တော်တို့ခံယူဖို့အရေးကြီးပါတယ်ဆာလံ100နဲ့9အငယ်9ကိုကျွန်တော်ခဏလောက်ဖတ်ချင်ပါတယ်ဆာလံ100အငယ်9ထဲမှာကျမ်းစာကဘာပြောလဲဆိုလို့ရှိရင်အကြောင်းမူကားတောင့်တသောဝိညာဉ်ကိုရောင့်ရဲစေ၍မွတ်သိပ်သောဝိညာဉ်ကိုလည်းကောင်းသောအရာနဲ့ဝတ်စေတော်မူ၏လို့ပြောပါတယ်အကြောင်းဒီကနေ့ဆင်းရဲသောသူတို့အားဝမ်းမြောက်စေရတည်ဆင်းရဲသားတွေအတွက်အလွန်ဝမ်းမြောက်ဝမ်းသာစေရတည်ကိုကြားပြောဖို့ရတဲ့အတွက်သခင်ယေရှုဒီလောကမှာကြွလာခြင်းဖြစ်တယ်ဒုတိယအချက်ကဘာတွေ့ရလဲဆိုလို့ရှိရင်ကြည်မွသောသူတို့၏အနာကိုပျောက်စေခြင်းကတဲ့နော်ကြည်မွသောသူတို့ broken heart နော်နှလုံးကြည်ကွဲတဲ့လူတွေကြည်မွတဲ့လူတွေကြည်မွတယ်လို့ပြောတဲ့အခါအတွင်းဒဏ်ရာကိုပြောနေတာဖြစ်တယ်နော်မင်လို့မရပြီမဲ့အရန်အန္တရာယ်ရှိတယ်နော်အပြင်မှာဘာမှမရှိဘူးဒါပေမဲ့အထဲမှာဒဏ်ရာကအရန်ပြင်းထန်နေတဲ့အချိန်မှာနော်သူ့အတွက်အသက်အန္တရာယ်ရှိတယ်အဲကြောင့်အခုခေတ်မှာအခုဒီနှစ်မှာဘာတွေ့ရလဲဆိုလို့ရှိရင်မြန်မာနိုင်ငံတနိုင်ငံတည်းမဟုတ်ဘူးတစ်ကမ္ဘာလုံးမှာ COVID-19 ကနေပြီးတော့ကျွန်တော်တို့ကိုရိုက်လိုက်တဲ့ဒဏ်ရာကအင်မတန်မှပြင်းထန်ပါတယ်တော်တော်လေးကဏ္ဍဆောင်ဒေါန်ဆောင်စေပွားရေးလူမှုရေးစာဝန်နေရေးနိုင်ငံတကာဘယ်နေရာမှာမဆိုအားလုံးကဒုက္ခရောက်နေကြတယ်စိတ်နှလုံးကြည်ကွဲကြတယ်တော်တော်လေးဒုက္ခရောက်နေတယ်အဲဒါကြောင့်တချို့ကပြောကြတယ်ဒီဟာဒီကြောင့်ကိုအဆုံးစီရင်တဲ့လူတွေအယမ်းများတယ်လို့ပြောတယ်ထို့တပင်စီးပွားရေးသမားတွေအစိမ့်မပြေတော့တဲ့အခါမှာကိုယ့်ရဲ့ company မှာလစာပေးစရာတွေမရှိတော့တဲ့အခါမှာမပေးလို့လည်းမရဘူးအဲဒါကြောင့်တော်တော်များများအလုတ်ပြုတ်တယ်အလုတ်ဖြုတ်ခံရတယ်အလုတ်ကလည်းမရှိမစားလို့လည်းမရမတောက်လို့လည်းမရအဲ့ဒီလိုနဲ့လူတွေတော်တော်လေးဒုက္ခရောက်တယ်အစိုးရအကူတိုင်လည်းဒုက္ခရောက်တယ်ဘာလို့ရမှန်းမသိတဲ့အစိုးရတွေတခုခုပြောရင်လည်းလူတွေကအားလုံးလိုက်နာတာမရှိဘူးအမျိုးအစိုးရတွေလည်းတော်တော်လေးကြည်ကွဲရမယ့်အခြေအနေလည်းရှိတယ်အဲ့ဒါကြောင့်ဒီလိုကြည့်လိုက်လို့ရှိရင်အားလုံးကအနုလက္ခဏာတွေနဲ့ပဲကောင်းတာတစ်ခုမှမရှိဘူးကောင်းတာတစ်ခုမှမရှိဘူးအဲ့ဒါကြောင့်စိတ်နှလုံးကြည်ကွဲတယ်ဆိုတာကဘာလို့ကြည်ကွဲသလဲဘာလို့ကြည်ကွဲသလဲသူတစ်ပါးကြောင့်တစ်ခုခုကြောင့်အစင်မပြေမှုကြောင့်တချို့ကရစ်စားနဲ့ကွဲရတဲ့အတွက်ကြောင့်ကြည်ကွဲဝဲနေရတဲ့လူတွေရှိတယ်နောက်ပြီးတော့မှတချို့ကအိမ်ထောင်ကြီးအစင်မပြေလို့
နော်တချို့ကအစေးပွားကြီးရဲ့ဆင်မပြေလို့ငွေရေးကြေးရဲ့ဆင်မပြေလို့စာဝန်နေရေးနော်သူတစ်ပါးကြောင့်နောက်ပြီးတော့မှကိုယ့်ကြောင့်နော်ကိုယ့်ကြောင့်နာကျင်မှုဒါတွေကိုကြည့်ပြီးတော့မှဒီကာလကြီးထဲမှာငါအသက်ရှင်နေတာဘာကျိုးရှိလဲငါသေပစ်လိုက်ရင်မကောင်းဘူးလားဆိုပြီးတော့မှကြည်ကွဲဝမ်းနည်းနေတဲ့လူဒီနာကျင်မှုဒီနဲ့ပြည့်နေတဲ့လူဒီအတွက်အဲ့ဒီအနာဒီကိုပျောက်စေဖို့ရတဲ့အတွက်သခင်ယေရှုငါကြွလာခြင်းဖြစ်တယ်ဆိုပြီးတော့သူကိုယ်တိုင်ပြောသွားတာဖြစ်တယ်ဟာလေလုယာအဲ့ဒါကြောင့်မလို့ချစ်တော်ညီကိုမောင်နှမတို့ဘာအတွက်စိတ်နှလုံးကြည်ကွဲနေရတာလဲဒါအစင်မပြေလောကဆိုတာကအစင်မပြေမှုပဲအားလုံးအစင်ပြေတယ်ဆိုတာဒီလောကမှာမရှိဘူးကောင်းကင်ဘုံရောက်မှလူလေသေးမရှိကျွန်တော်တို့ရှိလာမှာဖြစ်ပါတယ်ဒီလောကမှာကြတော့အားလုံးကလူအပ်တာကြီးပဲနော်တထေးတွေဆိုရင်လည်းသူ့မှာလူအပ်ချက်ရှိမယ်ဆင်းရဲသားရင်လည်းလူအပ်ချက်ရှိမယ်ပညာရှိတွေရောနောက်ပြီးတော့ဦးဆောင်နေတဲ့အလူတွေရောအားလုံးမှာလူအပ်ချက်တွေရှိနေမှာဖြစ်ပါတယ်ဆိုတာကိုကျွန်တော်တွေ့ရတယ်အထူးသဖြင့်ဒီကိုဗစ်ကာလအတွင်းမှာခရစ်စမတ်အချိန်လေးရောက်လာပြီမိသားစုမစုံလင်တော့ဘူးနော်ခွဲရတဲ့သူတွေအများကြီးရှိတယ်အဲ့ဒီခရစ်စမတ်ကာလကတကဘာလုံးမှာနော်ပျော်ရွှင်ရတဲ့ကာလဖြစ်ပြီပဲတချို့ဒီအတွက်ဝမ်းနည်းစရာကောင်းတဲ့အချိန်ကာလလည်းဖြစ်မယ်အဲ့ဒီကျွန်တော်တို့အတွင်းမှာနော်ကိုယ့်ရဲ့ဇနီးတဲ့ကိုယ့်ရဲ့ယောက်ျားကိုယ့်ရဲ့သားသမီးမိဘဒီမပြောဖြစ်တဲ့နှလုံးသားထဲမှာကျွန်တော်တို့ကြိတ်မိတ်ပြီးတော့ခံစားနေရတဲ့ဒဏ်ရာတွေယောဂါတွေကိုပျောက်စေဖို့ရန်အတွက်သခင်ယေရှုကငါကြွလာခြင်းဖြစ်တယ်လို့သူပြောသွားတာဖြစ်ပါတယ်အဲ့ဒါကြောင့်မလို့စာလံ103အငယ်3ထဲမှာတင်နု၏အနာယောဂတင်နု၏အပစ်တွေကိုဖြေလို့၍အနာယောဂရှိသမျှတို့ကိုလည်းပျောက်စီတော်မူ၏လို့ပြောပါတယ်ဘယ်လိုပျောက်စီတယ်လဲဟေရှာယ53အငယ်4နဲ့5ကိုကျွန်တော်ခဏဖတ်သွားခြင်းပါတယ်ဟေရှာယ53အငယ်4နဲ့5ထဲမှာထိုသူဒီငါတို့အနာယောဂဝေဒနာများကိုယူတင်ဆောင်ရွက်လေ၏ဒဏ်ခတ်တော်မူခြင်းဘုရားသခင်ဆုံးမ၍နှိမ့်ချတော်မူခြင်းကို၎င်းခံရသောသူဖြစ်သည်ဟုငါတို့သည်ထင်မှတ်ကြပြီထိုသူဒီငါတို့လွန်ကျူးခြင်းအပြစ်များကြောင့်နာကျင်စွာထိုးခြင်းနှိပ်စက်ခြင်းကိုခံရလေ၏ငါတို့၏ငြိမ်သက်ခြင်းချမ်းသာကိုဖြစ်စေသောဆုံးမခြင်းသည်သူ့အပေါ်သို့ရောက်၍သူခံရသောဒဏ်ချက်အားဖြင့်ငါတို့သည်အနာပြောက်လျက်ရှိ၏တဲ့အဲ့ဒါကြောင့်ကြည်မွသောသူတို့၏အနာကိုယေရှုကဘယ်လိုပြောက်စေတယ်လဲဆိုလို့ရှိရင်လက်ဝါးကတိုင်ပေါ်မှာကျွန်တော်တို့အတွက်အသေးခံခြင်းလက်ဝါးကတိုင်ထမ်းပြီးတော့မှရိုက်နှက်ခြင်းဒဏ်ရာဒဏ်ချက်ဒီအားဖြင့်ခေါင်းမှာဆူရစ်တဘူဒီနဲ့ခေါင်းမှာဒဏ်ရာဒီအားဖြင့်အဲ့ဒီအရာဒီအားဖြင့်ကျွန်တော်တို့ကိုကယ်တင်ခဲ့တာဖြစ်တယ်ဆိုတာကိုကျွန်တော်တို့ပြောလို့ရပါတယ်။ဒီနေ့အဖြစ်လက်ဝါးကတိုင်နဲ့အသွေးတော်ဟာကျွန်တော်တို့ရဲ့ကြည်မွတဲ့နှလုံးသားတွေကိုကိုယ်အသားချင်းအတွက်အကောင်းဆုံးသောဆေးဖြစ်တယ်။သခင်ယေရှုကိုယ်တိုင်ကကျွန်တော်တို့အတွက်ကျမ်းမာခြင်းအရှင်ဖြစ်တယ်။အဲဒါကြောင့်ယောမအခန်းကြီး9အငယ်6ထဲမှာငါတို့ဒီအကျိုးနဲ့ရှေ့စဉ်တွင်အချိန်တန်မှခရစ်တော်ဒီမတရားသောသူတို့အတွက်ကြောင့်အသေးခံတော်မူ၏အငယ်8မှာငါတို့ဒီအပြစ်ရှိစဉ်ပင်ခရစ်တော်ဒီငါတို့အတွက်ကြောင့်အသေးခံတော်မူသည်ဖြစ်၍ဖယားသခင်ဒီငါတို့ကိုအဘယ်မျှလောက်ချစ်တော်မူသည်ကိုငါတို့အားထင်ရှားစွာပြတော်မူပြီတဲ့အဲ့ဒါကြောင့်လက်ဝါးကတိုင်ပေါ်မှာအသေးခံဖို့ရန်အတွက်ဒီလောကကိုကြွဆင်းလာခြင်းဖြစ်တယ်သူရဲ့အသေးခံခြင်းသူရဲ့အသွေးတော်တွန်းလောင်းခြင်းအပြင်ချစ်တော်ကြီးကိုမော်နှမတို့ကျွန်တော်တို့ရဲ့ကြည်မွနေသောအနာယောဂများပျောက်စီဖို့ရတဲ့အတွက်ဖြစ်ပါတယ်ဒီကနေ့မစ်ဆွေရဲ့နှလုံးသားကြည်ကွဲနေသလားဘယ်သူမှအာကိုရာမရှိဘဲနဲ့နော်စာဝတ်နေရေးမှစ၍အမျိုးမျိုးသောကဏ္ဍဒီမှာစိတ်ပြက်နေသလားအဲ့ဒီအရာထဲကနေပြီးတော့အရှုံးမပြေးပါနဲ့သခင်ယေရှုဟာကြည်မွသောသူတို့ရဲ့အနာကိုပျောက်စီဖို့ရတဲ့အတွက် mix ဆွေအတွက်ကြွလာခြင်းဖြစ်ပါတယ်ဆိုတာကိုဒီကနေ့ကျွန်တော်တည်င်းကောင်းပြောလိုတာဖြစ်ပါတယ်လို့နံပါတ်3အနေနဲ့ဘာတွေ့ရတယ်လဲဆိုလို့ရှိရင်ဖန်သွားချုပ်ထားလက်ရှိသောသူတို့အားလွတ်ခြင်းအကြောင်းတဲ့ဖန်သွားချုပ်ထားလက်ရှိသော to proclaim freedom for prisoners
အကျဉ်းချခံနေရသောသူများထောင်ကျနေသောသူများအတွက်လွတ်ချင်းလွတ်မြောက်ခြင်းအကြောင်းကိုပြောဖို့ရတဲ့အတွက်ငါကြွဆင်းလာတာဖြစ်ပါတယ်တနည်းမှာပဲနဲ့ကျင်လဲမသိဘူးကျွန်တော်တို့နိုင်ငံကလည်းနိုင်ငံတော်သမ္မတအကြီးအနေပြီးတော့တခါတလေလွတ်ငင်းချမ်းသာခွင့်လက်ဆောင်အနေနဲ့ပေးလေပေးထားရှိတယ်လူဘယ်နှယောက်အကျဉ်းသားဘယ်နှယောက်ဘယ်ထောင်ကနေပြီးတော့စရအားဖြင့်ရှိတယ်အဲ့ဒီမှာမိသားစုဘလောက်ဝမ်းသာတယ်လေသူတို့မျောလင်းချက်မရှိတော့တဲ့ဘလောက်အထီးခံမလဲဆိုတာအဲ့ဒီအချိန်မှာလွတ်မြောက်တဲ့သူတွေအတွက်ဘလောက်ဝမ်းသာစရာကောင်းတယ်လေဆိုတော့ကျွန်တော်တို့စဉ်းစားရမှာကဘာကြောင့်ဘာကြောင့်ချုပ်နှောင်ခြင်းခံနေရတယ်လေဘယ်သူကကျွန်တော်တို့ကိုချုပ်နှောင်နေတယ်လေဆိုတာကိုကျွန်တော်တို့သိရှိဖို့ရန်အတွက်အမတန်မှအရေးကြီးတယ်အဲ့ဒီဥယျာဉ်မှာအာဒမ်နဲ့အေဝါတို့ဟာအပစ်တွင်ထဲမှာအပစ်ကနေပြီးတော့သူတို့ကိုချုပ်နှောင်ထားတယ်အပစ်ကနေပြီးတော့သူတို့ကိုဖမ်းဆီးထားတယ်သူတို့ဒီမကဘူးလူအလုံးလူအပေါင်းတို့ယောမအခန်းကြီး9အငယ်7မှာအပစ်တရားဒီတယောက်သောသူအဖင်ဤလောကသို့ဝင်၍အပစ်တရားအဖင်သေခြင်းတရားဝင်ဒီနဲ့ငီလူအပေါင်းတို့သည်အပစ်ရှိသောကြောင့်သေခြင်းသို့ရောက်ကြ၏အားလုံးကျွန်တော်တို့လူသားတွေအားလုံးဟာအပစ်ရှိတယ်အပစ်ရဲ့အခါအကြောင်းသေခြင်းကနေပြီးတော့ကျွန်တော်တို့ကိုစောင့်နေတာဖြစ်တယ်အဲ့ဒါကကျွန်တော်တို့ကအကြီးမားဆုံးသောချုပ်နှောင်မှုဖြစ်တယ်လို့ကျွန်တော်အနေနဲ့မြင်တယ်အပစ်ကနေပြီးတော့အမျိုးမျိုးဖြာထွက်လာတယ်စာရန်ရဲ့ချုပ်နှောင်မှုအပစ်ရဲ့ချုပ်နှောင်မှုနတ်ဆိုးရဲ့ချုပ်နှောင်မှုနောက်ပြီးတော့ဒီလောကမှာအမျိုးမျိုးသောမူရစေဝါဒီရဲ့ချုပ်နှောင်မှုမကောင်းသောဒုစရိုက်အမျိုးဒီရဲ့ချုပ်နှောင်မှုအဲမှာလောင်ပိတ်ခြင်းခံရတဲ့လူတွေအခုခေတ်မှာTV game တို့ဖုန်း game တို့အမျိုးသော games ဒီ Facebook ဒီအဲမှာချုပ်နှောင်ခြင်းခံရသောသူများအမျိုးသောချုပ်နှောင်ခြင်းခံရသောသူများအတွက်လွတ်မြောက်ခြင်းအကြောင်းကိုသခင်ယေရှုကဟောပြောနေတာဖြစ်ပါတယ်ရှင်ယောဟန်ခန်းကြီး8အငယ်44ကိုကျွန်တော်ခဏဖတ်ချင်ပါတယ်သခင်ယေရှုကနေပြီးတော့ပြောသွားတဲ့စကားကိုဒီနေရာမှာကျွန်တော်တို့တွေ့ရတာဖြစ်တယ်ရှင်ယောဟန်ခန်းကြီး4အခန်းကြီး8ရှင်ယောဟန်ခန်းကြီး8အခန်းကြီးငယ်44တင်တို့၏အဘအတိဟုသောမာနမှစင်သက်ကြ၏တင်တို့၏အဘ၏အလိုတို့လည်းလိုက်ကြ၏မာနသည်ရှိဥစွာမှစ၍လူအသက်ကိုတတ်တော်သူဖြစ်၏လူ၌တစ္ဆာတရားမရှိသောကြောင့်တစ္ဆာတရား၌မတည်မနီသူဒီမုသာစကားကိုပြောသောအခါမိမိပဂတိအတိုင်းပြော၏မုသာစကား၌ကျင်လေတော်သူဖြစ်၏မုသာ၏အဘလည်းဖြစ်၏တဲ့ဒီနေရာမှာသခင်ယေရှုကရှင်းလင်းပြောထားတာဖြစ်တယ်ဘာဖြစ်လို့ဒုစရိုက်ပြုနေတယ်လဲဘာဖြစ်လို့တစ္ဆာမရှိတယ်လဲဘာဖြစ်လို့လိမ်ညာနေတာလဲသူများကိုမမှန်တဲ့စကားဒီမုသာစကားဒီပြောတာလဲဘာဖြစ်လို့တစ္ဆာမရှိတာလဲကျွန်တော်ဒီနေရာမှာခုနကျွန်တော်ဖတ်သွားတဲ့အတိုင်းတင်တို့ရဲ့အဘထံကနေစင်သက်လာအဘစာတမန်နဲ့ဆရာနေစင်သက်လာတယ်အပစ်တရားကနေစင်သက်လာတဲ့ဒီဖြစ်တယ်တဲ့အဲ့ဒါကြောင့်မလို့ဒီအရာတွေကကျွန်တော်တို့ကိုချုပ်နှောင်ထားပါတယ်ဆေးလေးဆွဲတဲ့လူတွေမူရစေဝါဆွဲတဲ့လူတွေသူဟာနဲ့သူအမြဲတမ်းလုံနေလေတခုခုဆွဲလိုက်ပြီဆိုလို့ရှိရင်အဲ့ဒီအရာကနေပြီးတော့သူ့ကိုအမြဲတမ်းလွမ်းမှုတယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်အဲကြောင့်ယုံထွက်ဖို့ကြိုးစားတယ်ယုံကနေဒါပေမဲ့ထွက်လို့မရဘူးသူဟာနဲ့သူထွက်လို့ကိုမရဘူးအဲဒါကြောင့်တရင်ကောင်းကပါလဲဆိုလို့ရှိရင်တိယောအခန်းကြီး3အငယ်8ထဲမှာတမန်ကျမ်းစာကဘာလဲဘာပြောတယ်လဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့အတွက်တရင်ကောင်းကပါလဲဆိုတော့မာနတိရှိဥစွာမှစ၍ဒုစရိုက်ကိုပြုတ်သောကြောင့်အကျဉ်သူသည်ဒုစရိုက်ကိုပြု၏ထိုသူသည်မာနနှင့်ဆိုင်၏မာနအမှုတို့ကိုပယ်ဖြတ်ခြင်းကဖျားသခင်၏သားတော်သည်ထင်ရှားပေါ်ထွန်းတော်မူ၏တိယောအခန်းကြီး3အငယ်8ဖြစ်ပါတယ်ဒါဆိုရင်ခရစ်တော်ကနေပြီးတော့အဲ့ဒီမာနရဲ့အမှုတွေကိုဘယ်လိုပယ်ဖြတ်တယ်လဲဆိုလို့ရှိရင်သူကလက်ဝါးကတိုင်တော်အဖြစ်
cheap jet pirapide, le waka dino apin alungu on boy kanda pide. Golote kanji nit anget to set late to say arema. Madune sanjin bed pido, Whitney a tongue a poene, such sign though let makuchi, le waka dino ma yatale, Madu sajadeka, pe shinom ye. Amen. A tut amid ana set miago luyulin, tin shazwa topia you, le waka dino apin on puegu kando mubi. Hallelujah. Le waka dino apin on puegu kandelu, the majanzaka, Yodwaraku, General to Yabare. And I don't, Diloka Matakin shoe, Jua Laya Chin Jonga, Eddie Man Nin Sejin, Kanyade Turigu, Luchin, a quint people yana Dredpidelu, Yodwabare, the Shin Bidi Yugale, the Mando would to a kanji to say, and don't say Shin Ma. Goni lidu mitasuku te yahore kama dia chet patwa pare to a chang yahu muga Payatakin nita shindo wingin on in lagang, the good on in lagang, Nazareth mutaji shuku, betek bero mutapin, to do the Payatakin a quindon Jesu Pulian, Manan hin sedo to a poundua, Chanda Peliet, le ledomu. Hallelujah. Chitongi kumonomaru. The mat shimpidi you are lay, shishin lilin biodware, Payashin ya winging on the ground, the good on the ground, Nazareth mutaji shuku, big the baby doma, Payashin ya aquine, mana hin said or to a pounduku, Chanda pide, lunging Chanda queen, pide suragu, General to yada pide, and I just the king sugar general, Luku, Luchin. A queen baby, Galati, a kanjiga, and a teaching on my padobu, Luchin, a quingu, beta, kit barelu. General, Mimaning and the Tonguya, let's say shit, January last. Lay at Nima, the British Asuya Ganipiro, Mimaning and Lulakun baby, Jinya de Grea and his Sabiroma, General had Luladonangan, Pilari. Le Waka Damboma General to a cabrido, a tay kanjin up him. Nga along ang min bibilu, amu bibilu, pure a chinga ni sabiro ma, sadan ye chok no mu, juri, along general, the lujapiro ma, luchin a queen, yara, pit barelu. A good ching ma homestay, a good jama in town ja asura, the bobola, the in tema town jara, the in town ja. Na body lonely the lay. General tani pitani, na kula sela. Aku tani ni pa shini bi bari long ni dale be ayaka kamya ko chok no ni dale no tani kong phone me chi biro ma aching kong na la ba alou de long ni dale no sa yin ni dala chan sa phat ni dala nukapat do sin chin out mi ni dala amyu mu shi ma ba edi chok no mu de ka ni biro lut chin akwin ha takin yi shu ka be look in a pit body. Hallelujah. Era John the King Yeshua. General Adwet Luchin Lulachin a jungle to Jinya like be pit Surago General and in a Biochin pit body. Number Lema Batuya Les Lushin Missy Gando Turuga Missy Min Pianjin a jungle Piazzi Jin Hade Missy Gando Turu. Diniyama Missy Ganelu Pyoga Kama, Bagri Missy Ganelu Gule, Pura Pitme, now winging Missy Ganelu Gule Pura Pitme, saying alone Missy Ganelu, Bama Mamimu, the Chini Dole Bama Mamine Ludile, the Dino Ludi Uro Chide Rapime, Mamin Mibu, now Matui Mibu Suramu, she that day at Adile, Pura Pitme. Johan Kanji good hema, the Missy Muigrega, Missy Gane. To a journey patter biro, the King Sugar, not so by ma, to Babio Dwadle Solution. A Kanye, don't say ne, good hema. Yeshuga le Missy Mindo to the Missy Mamindo to the Minsi Jing Algao, Mindo to the Missy Ganzi Jing Algao, Ngadi Tiasi in you Iloga to Yolabi who Mindo Mui. Atandone Parashe a Churudi. To Sagagu Jalin, Madu di Messi Gan the law who Mijai, Yeshu Gale, Tenu di Messi Gan Manlin, a pin mashi, Madu Messi Mindi who Yakusu Jai, to
ထို့ကြောင့်တင်တို့၌အပြစ်ရှိသည်ဟုမိန့်တော်မူ၏ခုနလော်ဒီကီအသင်းတော်နော်ဗျာဒိကျန်ခန်းကြီး3အငယ်16မှာလဲကျွန်တော်တို့ငါမှာဒါမျက်စိမြင်နေတယ်လို့ရင်ပြောပြီးမဲ့နေကမျက်စိကန်းနေတယ်တဲ့နော်တင်မျက်စိမြင်ဖို့ရတဲ့အတွက်ငါစီမှာမျက်စိခတ်ဆေးတွေအကောင်းဆုံးဆေးတွေငါစီမှာရှိတယ်လို့သခင်ယေရှုကပြောနေတာဖြစ်ပါတယ်လို့အဲ့ဒါကြောင့်မလို့ကျွန်တော်တို့မျက်စိနော်ဝိညာဉ်မျက်စိကန်းနေတဲ့အတွက်ကြောင့်ကယ်တင်ခြင်းပြောလဲနားမလည်နိုင်ဘူးနှုတ်ကပတ်တော်နားထောင်ရင်လဲနားမလည်နိုင်ဘူးကျွန်တော်တို့ဘေးနားမှာတရားဟောနေလဲဘာမှနားမလည်နိုင်ဘူးဘုရားကျောင်းကိုတွားပြီးတော့မှတရားနိုင်လဲဘာမှနားမလည်နိုင်ဘူးဘာဖြစ်လို့လဲဆိုလို့ရှိရင်ဝိညာဉ်မျက်စိကန်းနေတယ်ကောရိန္သုဒုတိယစာဆောင်ခန်းကြီး4အငယ်4ကိုကျွန်တော်ဖတ်ပါမယ်ကောရိန္သုဒုတိယစာဆောင်ခန်းကြီး4အငယ်4ထဲမှာဘာတွေ့ရလဲဆိုလို့ရှိရင်ထိုတို့မယုံကြည်သောသူတို့ကဘုရားသခင်နှင့်ပုံသဏ္ဍာန်တော်တည်ဟူသောခရစ်တော်၏ဘုန်းအသရေနှင့်ပြည့်စုံသောဧဝံဂေလိတရား၏အယောင်သည်အလင်းကိုမပေးစေခြင်းကဤလောကကိုအစိုးရသောဘုရားသည်သူတို့၏ဉာဏ်မျက်စိကိုကွယ်စီ၏ဤလောကကိုအစိုးရသောဘုရားဆိုတာကစာတမန်၌ကိုပြောတာဖြစ်ပါတယ်အဲ့ဒါကြောင့်မလို့ဒီကနေ့အထက်ကဲတင်ခြင်းသဘောမပေါက်နိုင်တာလက်မခံနိုင်တာဘာဖြစ်လို့လဲဆိုလို့ရှိရင်ဤလောကကိုအစိုးရတဲ့စာတမန်ကတင့်ရဲ့မျက်စိကိုကွယ်စီတာဖြစ်ပါတယ်အဲ့ဒီမျက်စိမြင်ပြန်ဖို့ရပြန်မြင်ဖို့ရတဲ့အတွက်သခင်ယေရှုကြွလာတာဖြစ်ပါတယ်ဆိုတာကိုကျွန်တော်တို့ပြောလို့ရပါတယ်အဲ့ဒါကြောင့်မလို့တခါတလေမျက်စိကနဲ့လူတွေကအဖြစ်ကိုအဖြစ်တိုင်းမမြင်ဘူးသူတို့လူချင်းနာပြောလိုက်တယ်လက်နဲ့စမ်းပြီးတော့ဘာဖြစ်တယ်လဲဆိုတာသူတို့ကလက်နဲ့စမ်းတတ်ပြီးတော့မှသူတို့တိတာဖြစ်တယ်ဒါစင်တကောင်ကိုမျက်စိကနဲ့လူတွေကစမ်းတတ်တဲ့အခါမှာသူ့ရဲ့ခြေထောက်ကတိုင်နဲ့တူတယ်အဆွဲကလှန်နဲ့တူတယ်စသည်အဖြစ်နေရွက်ကရက်တောင်နဲ့တူတယ်ခန္ဓာကိုယ်တစ်ခုလုံးကနိုင်ရန်လူပဲနှမောင်းကြီးကမှွေနဲ့တူတယ်ဒါပေမဲ့တကယ်တမ်းကျတော့အဲ့ဒါမဟုတ်ဘူးစင်ဆိုတာသူတို့မသိဘူးသူတို့စမ်းတာနဲ့ပဲအဲ့ကြောင့်တခါတလေကျွန်တော်တို့ကဘာမှမသိပဲတဲ့စမ်းတတ်နေတဲ့လူဒီဖြစ်ကောင်းဖြစ်နိုင်တယ်အဲ့ဒါကြောင့်လူကန်းကိုလိုက်ပြလို့ရှင်6ထဲမှာကြက်တတ်တယ်ဆိုပြီးတော့မှသခင်ယေရှုကလည်းပြောသွားတာကိုကျွန်တော်တို့တွေ့ရတယ်။ကျမ်းစာထဲမှာသခင်ယေရှုကနေပြီးတော့လူကန်းဒီပြပြောတဲ့အခါမှာ3နေရာမတူညီတဲ့အကြောင်းကိုကျွန်တော်တွေ့ရတယ်။လူကာခန်းကြီး8အငယ်20မှ26အထိဘာတွေ့ရလဲဆိုရင်ဘက်ဇေဒာမှာလူကန်းတယောက်ရှိတယ်။သူ့ကိုတော့စတွေးထွေးပြီးမှလက်တင်ပြီးမှကိုတာတယ်လက်တင်တဲ့ခါမှာမြင်သလားလို့မြင်တော့လူတွေကိုတစ်ပင်လို့မြင်တယ်တဲ့နှစ်ခါလက်တင်နဲ့ပြီးမှရှင်းလင်းမြင်တယ်လို့ပြောတယ်နောက်ခုနပြောတဲ့ယောဟန်ခန်းကြီး9မှာကြတော့မျက်စိကားနဲ့လူအပေါ်မှာမျက်နှာပေါ်မှာမိပေါ်မှာစတွေးထွေးပြီးတော့မှရှွတ်လုပ်တယ်နောက်မျက်စိကိုလူးလိုက်ပြီးတော့မှရှစ်လုံးကြီးကန်ကိုသွားပြီးတော့မှဆေးပါလို့ပြောလိုက်တယ်မာကုအခန်းကြီး10ငယ်46ဟာအနီးကြည့်တဲ့အခါမှာဘာတိမဲကိုကြတော့တင်းရဲ့ယုံကြည်ခြင်းကတင်းကိုကဲတင်ပြီဆိုပြီးတော့မှပြောလိုက်တယ်မတူဘူးမျက်စိကားနဲ့ဒီမှာယေရှုကုသအနေရလဲမတူတဲ့အကြောင်းကိုကျွန်တော်တို့တွေ့ရတယ်အဲကြောင့်ဒီကနေ့ဖြစ်တော်ငီကိုတို့ကျွန်တော်တို့အရှိကိုအရှိအတိုင်းအဖြစ်ကိုအဖြစ်တဲ့အတိုင်းမမြင်မဲနဲ့မဟုတ်တာတွေနဲ့မြင်နေလို့ရှိရင်မိတ်ဆွေရဲ့မျက်စိကကန်းနေတာဖြစ်နေဝိညာဉ်မျက်စိကန်းနေတာဖြစ်တယ်စိတ်ဝိညာဉ်ဉာဏ်မျက်စိကန်းနေတာလည်းဖြစ်နိုင်တယ်မျက်စိမှာဘာဖြစ်နေတယ်လဲသူများမြင်တယ်လို့မပြင်လို့ရှင်သူများကိုအပြစ်တင်ဖို့မဟုတ်ဘူးကိုယ့်ရဲ့မျက်စိဟာဘာဖြစ်နေတယ်လဲအဲ့ဒါကြောင့်သခင်ယေရှုကလည်းသူများရဲ့မျက်စိထဲမှာအမိုက်သေးသေးလေးကိုမကြည့်ဘဲနဲ့ကိုယ့်ရဲ့မျက်စိထဲမှာရှိတဲ့တခြင်းကိုအရင်ဖယ်ပါတဲ့အဲ့ဒါမှသူများမျက်စိမှာရှိတဲ့အမိုက်သေးသေးလေးကိုဖယ်လို့ရမယ်တဲ့အဲ့ဒါကြောင့်မလို့မျက်စိနဲ့ပတ်သက်ပြီးတော့မှအရန်အရေးကြီးတဲ့အကြောင်းကိုကျွန်တော်တို့တွေ့ရတယ်အဲ့ဒါကြောင့်ဒီမျက်စိမြင်ပြန်ဖို့ရတဲ့အတွက်ဘာလိုအပ်တယ်လဲဆိုလို့ရှိရင်သခင်ယေရှုရဲ့တုထိခြင်းဆိုတာအမတန်မှလိုအပ်တာဖြစ်တယ်သခင်ယေရှုရဲ့တုထိခြင်းဆိုတာဖခင်ရဲ့ဘုန်းတော်မြင်ရမယ်ဖခင်ရဲ့တတ်နိုင်တော်မူခြင်းဖခင်ရဲ့ကောင်းမြတ်ခြင်း
mean that Puyana to it, winging no yet to teaching, Ematan Mat, what day, Surago, General Anine, Yochin up there, Miss We, yeah, winging Missy Gunning, the solution. The King Yeshua, Missy, yeah, winging Missy, Tamo Bene, Gukanda, the Kulungu, get in Puyana to it, the local, just sin Lara, Pit Bar, hey, Ematan Mat, Namechide, not the changes here. Ma te au shi de tu ye nami ka ba khole blue khole so sin Fanny Crosby လို့ခေါ်ပါတယ်။နော်သူက1820မှာမွေးပြီးတော့မှ1915ခုနှစ်လောက်မှာဆုံးသွားတယ်95နှစ်အသက်ရှင်တယ်။နော်သူကနယူးယောက်ကနေမွေးတာဖြစ်တယ်။နောက်ပြီးတော့မှ6ပတ်အကြာမှာသူနေမကောင်းမဲနဲ့ဆရာဝန်ဒီပြတဲ့အခါမှာသူတို့ရဲ့မိသားစုဆရာဝန်ကခရီးထွက်တော့တခြားဝန်ဆရာဝန်ဒီနေ့တွေ့တဲ့အခါမှာနာဆေးပေးတာမှားတဲ့အတွက်ကြောင့်သူ့ရဲ့မျက်စိကန်းသွားတယ်လို့သူ့ရဲ့အကြောင်းကိုကျွန်တော်တို့တွေ့ရတယ်။ဒီနေ့ကျတော့သူ့စီမှာဆရာတစ်ပါးရောက်လာတယ်။ဒီနေ့ဆရာတစ်ပါးကသူ့ကိုအယံတနာတဲ့အတွက်ကြောင့်အားပေးတဲ့အနေနဲ့သူ့စီရောက်လာတယ်။ဒါပေမဲ့သူ့ရဲ့ဘဝကိုသူကြည့်တဲ့အခါမှာခါတီးမှုလုံးဝမခံစားဘဲနဲ့ဘုရားကိုချီးမွမ်းတဲ့လူဖြစ်တယ်။အဲ့ဒီပါစတာကမပြောလဲဆိုလို့ရှိရင်သမီးရဲ့တဲ့ဘုရားရှင်ကနေပြီးတော့သမီးကိုအလုံးစုံတတ်ဆွမ်းမှုတွေပေးပြီးမှမျက်စိမမြင်ခိုင်းတာတော့အယံတနာဆရာကောင်းတယ်မျက်စိပါမြင်ခိုင်းလို့ရှင်ဘယ်လောက်ကောင်းမလဲလို့ပြောတဲ့အခါမှာအဲ့ဒီFanny Crosby ကမပြောလဲဆိုလို့ရှိရင်ငါတခုပြောမယ်ငါမွေးကလေးကငါမွေးကလေးကဖြစ်နိုင်လို့ရှိရင်ဖယားသခင်ကိုအတနာခံခြင်းနာပြောခြင်းနာတခုရှိတယ်တဲ့။ဘာလဲဆိုလို့ရှိရင်ငါမွေးကလေးကမွေးရပါမျက်စိကန်းတဲ့လူဖြစ်လိုက်လို့ရှိရင်ဘယ်လောက်ကောင်းမလဲ။ဘာဖြစ်လို့လဲဆိုလို့ရှိရင်ငါကောင်းကင်ဘုံရောက်တဲ့အခါမှာငါအမင်ချင်းဆုံးပထမအဆုံးမင်ချင်းတဲ့သူကငါရဲ့ကယ်တင်ရှင်သခင်ယေရှုခရစ်တော်ပဲဖြစ်တယ်လို့သူပြောသွားတာကိုကျွန်တော်တို့တွေ့ရတယ်။သူကသူ့ရဲ့ခန္ဓာမျက်စိကန်းတော်ပြီးမဲ့သူ့ရဲ့ဝိညာဉ်စိတ်နှလုံးမျက်စိပွင့်လင်းနေတခြင်းပေါင်းဟင်းတခြင်းပေါင်း8000ကျော်ရေးတယ်။နောက်မူဒီနဲ့စင်ကြီးတို့ခေတ်မှာသူတို့ဆိုတဲ့တခြင်းအများဆုံးရေးတဲ့ဆရာမကြီးဖြစ်တယ်။တခြင်းရေးဆရာဖြစ်တယ်။ကဗျာဆရာလည်းဖြစ်တယ်။နာရနာမည်ကြီးခဲ့တဲ့အကြောင်းကိုလည်းကျွန်တော်တို့တွေ့ရတယ်။နောက် blessed assurance to God be the glory တို့စာရီအဖင်တခြင်းကအများကြီးခဲ့တယ်။သူ့မှာမျက်စိကန်းသွားပြီမဲ့သူ့ရဲ့ဝိညာဉ်မျက်စိကမြင်နေတော့ဘုရားသခင်ကိုချီးမွမ်းတယ်။နောက်သူမျက်စိကန်းလို့ဘုရားသခင်ကိုအပြစ်မတင်ဘူးဘုရားရှင်ရဲ့ကယ်တင်ခြင်းကိုအမြဲတမ်းချီးမွမ်းတဲ့သူဖြစ်တယ်။ခရစ်တော်သားလည်းကျွန်တော်တို့မျက်စိကန်းခြင်းနဲ့ကယ်မနိုင်တဲ့သူဖြစ်တယ်။မိတ်ဆွေလည်းဒီကနေ့ဝိညာဉ်မျက်စိကန်းနေသေးတယ်ဆိုလို့ရှိရင်သူခရစ်တော်ကပဲမိတ်ဆွေကိုကယ်တင်မှာဖြစ်ပါတယ်။နံပါတ်5အနေနဲ့ဘာတွေ့ရလဲဆိုလို့ရှိရင်ငင်းဆဲခံရသောသူတို့ဟာကယ်မစီခြင်းကတဲ့ငင်းဆဲခံရတယ်ဆိုတာကျွန်တော်ဒီမှာ၃မျိုးကျွန်တော်ပြောချင်ပါတယ်။နံပါတ်1စာတန်မာနရဲ့နတ်ဆိုးရဲ့ငင်းဆဲခြင်းကိုကျွန်တော်တို့တွေ့ရတယ်။သူရဲ့ငင်းဆဲခြင်းကလူကိုနှိမ့်ဆက်တယ်အမျိုးမျိုးဒုက္ခပေးတယ်တတ်တောင်တတ်နိုင်တယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်။စာရန်ဒီခိုးခြင်းနောက်ဖြစ်စီခြင်းတတ်ခြင်းအလို့ငါလာတယ်တဲ့မာကုအခန်းကြီးကအငယ်1ကိုကြည့်ရင်လေနတ်ဆိုးဆွဲတဲ့လူတယောက်ကိုယေရှုကနတ်ဆိုးကိုနှင်ထုတ်ပေးလိုက်တဲ့အကြောင်းကိုတွေ့ရတယ်။အဲ့ဒီခါမှာသူကဘာဖြစ်လဲဆိုလို့ရှိရင်အိမ်မှာမနေဘူးတင်းချိုင်းမှာပဲနေနတ်ဆိုးကနှိမ့်ဆက်လိုက်လို့ရှိရင်လူတွေရဲ့ပုံမှန်အနေထားမဟုတ်ဘူးမဟုတ်တာတွေရှောက်လို့တယ်လူတွေကိုဖျက်ဆီးတယ်ပတ်ဝန်းကျင်ဖျက်ဆီးတယ်အမျိုးမျိုးပေါ့နော်ဒုက္ခရောက်တဲ့လူတွေအများကြီးရှိတဲ့အကြောင်းကိုကျွန်တော်တို့တွေ့ရတယ်။ကျမ်းစာထဲမှာနတ်ဆိုးငင်းဆဲခြင်းခံရတဲ့လူယေရှုကနေပြီးတော့ပြီးပြောတဲ့အကြောင်းတွေကိုလည်းကျွန်တော်တို့မကြာခဏတွေ့ရတယ်။အဲ့ဒီလူကတင်းကျိုင်းမှနိယုံတင်မကဘူးသူ့ကိုယ်သူလည်းဒုက္ခပေးတယ်။ကြောက်ဒီနဲ့ချစ်ပြီးတော့မှသွေးထွက်တန်ယူဖြစ်အောင်သူ့ကိုယ်သူလှုပ်လိုက်တယ်။စာတမန်နဲ့ရဲ့ငင်းဆဲခြင်းဒါပေမဲ့ယေရှုနဲ့တွေ့တဲ့အခါမှာဘာဖြစ်လဲဆိုလို့ရှိရင်
ယေရှုကနေပြီးတော့နတ်ဆုကိုနှင်ထုတ်လိုက်တယ်အဲ့ဒီလိုကျမ်းမာပဂရိဖြစ်သွားတယ်ဒုတိယငင်းဆဲခြင်းခံရတာကဘာလဲဆိုလို့ရှိရင်နာခရိယန်ဒီထဲကနေပြီးတော့ပင်ငက်တရားရဲ့ငင်းဆဲခြင်းကိုခံရတဲ့လူဒီအများကြီးရှိတယ်နော်ကျွန်တော်တို့ခရိယန်ဖြစ်လာတဲ့အခါမှာဒါတွေလိုက်ရမယ်ဒါတွေလုပ်ရမယ်ဒါတွေမလုပ်လို့ရှိရင်ဒါကယ်တင်ခြင်းမရနိုင်ဘူးဘုရားသခင်ဝန်မတာဘူးနော်ကောင်းကင်ဘုံရောက်ဖို့ကယုံကြည်ခြင်းကမပေးနိုင်ဘူးစသည်အပြင်အမျိုးမျိုးလူတွေကိုဒုက္ခပေးတာအဲ့ဒါကြောင့်သခင်ယေရှုကဘာပြောလဲဆိုလို့ရှိရင်မာသဲခန်းကြီး20နဲ့3ထဲမှာမာသဲခန်းကြီး23အငယ်4ထဲမှာဘာတွေ့ရလဲဆိုလို့ရှိရင်အလွန်လေး၍ထမ်းခဲသောဝန်တို့ကိုပင်စင်၍သူတစ်ပါးပကုံးပေါ်မှာတင်တက်ကြ၏မိမိတို့မူကားလက်ဖြားနဲ့မြမရွေ့လူကြတဲ့နော်ကျွန်တော်တို့ကသူများကိုဝန်ထုတ်ပို့ပေးတယ်အဲ့ဒီမှာဖာရရှဲတွေကိုပြောတာဖြစ်တယ်နော်ဖာရရှဲတွေကျမ်းပြုဆရာတွေကိုယေရှုကပြောသွားတာဖြစ်တယ်သူများကိုတော့ဒါလို့ပါဒီလိုလုပ်ပါဒါတွေကိုရှောင်ပါဒါပေမဲ့သူတို့ကတော့လက်ဖြားနဲ့တောင်မှမတူချင်ဘူးတဲ့အဲ့ဒီလိုနဲ့ချုံနှောင်ခြင်းခံရတဲ့လူတွေအများကြီးရှိတယ်အဲကြောင့်ယောဟန်အခန်းကြီး9အငယ်19ထဲမှာသခင်ယေရှုကဘာပြောသွားလဲဆိုလို့ရှိရင်ယောဟန်အခန်းကြီး9အငယ်19ထဲမှာမောရှိဒီပြည့်ညက်တရားကိုသင်တို့ကပေးတယ်မဟုတ်လောထိုတရားကိုသင်တို့ဒီတတ်ဆုံးတယောက်မျှမကျင့်ငါကိုတတ်အံ့သောငါအဘယ်ကြောင့်ရှာကြံကြသနည်းတဲ့အဲ့ဒါကြောင့်မောရှိကနေပြီးတော့ပြည့်ညက်တရားတွေကိုပေးတယ်ငါတို့ကပြည့်ညက်တရားတွေကိုလိုက်နိုင်တယ်လို့ဆရာလုပ်ပေမဲ့လိုက်တဲ့လူနေတို့ထဲကနေပြီးတော့တယောက်မှမရှိဘူးဒါပေမဲ့ဒီကနေ့အသင်းတော်တွေထဲမှာအဲ့ဒီပြည့်ညက်တော်အားဖြင့်ပြည့်ညက်ဒီလိုက်ရှောက်မှဒါဒီလုံမှဒါဒီကျင့်ထားမှဒါဒီကိုအကောင်းဆုံးလုပ်နိုင်မှနော်ဘုရားသခင်ကကြည်နဲ့ပြီးတော့မှငါတို့ကိုကယ်တင်ခြင်းပေးမယ်စသည်အားဖြင့်အမျိုးမျိုးကျွန်တော်တို့ကိုစေကန်းနေအများကြီးပေးထားတာတွေ့ရတယ်အဲ့ဒါကြောင့်သခင်ယေရှုကဘာပြောလဲမာသဲခန်းကြီး7အငယ်20နဲ့8ထဲမှာဝန်လေး၍ပြင်ပန်းသောသူအပေါင်းတို့ငါထံသို့လာကြလော့ငါဒီချမ်းသာပေးမယ်တဲ့အဲ့ဒီဝန်လေး၍ပြင်ပန်းသောသူအပေါင်းတို့ဆိုတာကတကယ်ဝန်တွေကိုပြောတာမဟုတ်ဘူးကျွန်တော်တို့ကိုယ်တိုင်မလိုက်ရှောက်နိုင်တဲ့ဝန်တွေကိုသူတစ်ပါးကိုထိုင်းခိုင်းတာဒါလိုက်ရှောက်ဖို့ရတဲ့အတွက်ဒါပင်းရဲ့ချက်တွေအမျိုးမျိုးထုတ်ပေးတာတွေကိုဒီနေရာမှာပြောချင်တာဖြစ်ပါတယ်အဲ့ဒါကြောင့်သခင်ယေရှုကငါစေကိုလာပါငါဒီချမ်းသာပေးမယ်ငါဒီဒီတို့ရဲ့ဝန်ပိုးတွေကိုငါအားလုံးယူဆောင်လာပေးမယ်လို့ယေရှုကပြောသွားတာဖြစ်ပါတယ်အရေးကြီးတဲ့ကျမ်းချက်ကဂါလတိအခန်းကြီး3အငယ်73ထဲမှာရှင်ဘောလုကနေကြောင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကိုပြောထားတာကိုတွေ့ရတယ်ဂါလတိ3:73ထဲမှာဖျားသခင်ရှိတော်၌ပြည့်ညက်တရားအပြင်အဘယ်သူမျှဖြောင့်မတ်ရာသို့မရောက်နိုင်ဟုထင်ရှားလျက်ရှိ၏တစ်တိုင်၌ဆွဲထားခြင်းကိုခံရသောသူတိုင်းကျင့်ခြင်းကိုခံရသောသူဖြစ်သည်ဟုကျမ်းစာလာသည်နှင့်ငီခရစ်တော်သည်ငါတို့အတွက်ကြောင့်ကျင့်ခြင်းကိုခံရသောသူဖြစ်၍ငါတို့ကိုပြည့်ညက်တရား၏ကျင့်ခြင်းမှရွေးနှုတ်တော်မူပြီဟာလေလုယာငါတို့ကိုကျင့်ခြင်းကနေပြီးတော့သခင်ယေရှုကသူကိုယ်တိုင်လက်ဝါးကတိုင်ပေါ်မှာငါတို့အတွက်ကျင့်ခြင်းအမင်္ဂလာကိုခံပေးသွားတဲ့အတွက်ကြောင့်ကျွန်တော်တို့ဟာလွတ်မြောက်ခြင်းခရစ်တော်အားဖြင့်သာလွတ်မြောက်ခြင်းရရှိနိုင်တာဖြစ်ပါတယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်နောက်တတိယအချက်ကလူအချင်းချင်းနော်လူသားအချင်းချင်းတခါတလေကြီးနိုင်ငံဟင်းပေါ့နော်ကြီးတဲ့လူတွေနောက်ချမ်းသာတဲ့လူတွေကစင်ရဲသားတွေကိုအနိုင်ကျင့်တာမျိုးနောက်ပြီးတော့သခင်ကကျွန်ကိုအနိုင်ကျင့်တာမျိုးနောက်စသည်အားဖြင့်နောက်တချို့ဆေဟာနဲ့တပည့်အနိုင်ကျင့်တာမျိုးနောက်ပြီးတော့အမျိုးကောင်းတဲ့လူတွေအမျိုးညံ့တဲ့လူတွေအမျိုးပေါ့နော်လူသားအချင်းချင်းဒါငင်းပနစ်ဆက်တာတွေကိုလည်းကျွန်တော်တို့တွေ့ရတာဖြစ်တယ်အဲ့ဒါကြောင့်ဒီကနေ့ကျွန်တော်တို့ကိုငင်းပနစ်ဆက်နေတာကဘာလို့လဲဘယ်နေရာနေကျွန်တော်တို့လွတ်မြောက်နိုင်မလဲဘယ်လူလွတ်မြောက်နိုင်လဲဆိုလို့ရှိရင်ခရစ်တော်အားဖြင့်ခရစ်တော်ကအသာလင်အဲ့ဒီနေရာကနေကယ်မနိုင်တယ်ဆိုတာကို
Senior Ludile, Dicany, Miss Way, Senior Lutina Ludi, the Chenlo, Senior Chinma, Senior me. Chandare Ludile, the Chenlo, Chanda Chinma, Chandame, Ludia, Pion Shi, Era Jamulo Digani, Janogu, get in Nando, Ashindi, Cabrit no Dali, Pitbari. Obama, Shamari, Amudami, the 2 year bit the Yajam, the 2 year, a Jinjam, to go to Chong Nomu. Nin se jin kan ya de a pin go ba twet je bu da pe me edit he ka ni takin ji shu ne twai de kha ma tu a lwat myaut chin ya twa de da Yohan kan ji le the ma tu a lwat myaut chin ya twa de a chaung ko twai ya de zit khe le a khun khan me ma tu ma sait pyaw sun chin mashi bu wan myaut chin mashi bu da pe me takin ji shu tu engu la pi ro te khu de kha ma tu a ya wan myaut wan da swan ne the king Yishuku, Lekan Biroma, 2 year Ingma, getting Jin, Yaulare, the king Yishuga, Pure Dware a Jangu, General Duyare. And a Jamulu di Lokama, the king Yishu, Juala Chindi, Nin se Chin Kanya do Tumia. Misui, Ube Ayaka, Nin Senite. Dini Satan Managa, Chaitalu Mount Biroma, Misuye Kukanda, Nelonda, Winging go Chaitalu Nixeda. Pilushin le get in and dotua, the king you shoot that in she. Bing it the ya light show there, Malaining, light in there, Malaining, edit here and get in and door shindi, the king you shoot that in she. Luda changing, the matime in Bibiro, a changing gay, betting, an engine in here and Bibiro, learn music to the king you shoot that kid, Surago, General to Yavarelu. And a John not so. Mahabhapyot le solution the king Yeshuga Taura Paya the king Mingala Nikala Taura Paya I Mingala Nikala go Japio Sichin Alagaune Taura Paya I Mingala Nisuraga Jubila go Purabin Jubila Suraga Jubilee Jubilee Suraga Tole Yachan Kanjina Senga Tema, Nit Nase, Pilushin, Touching, Jin Baya. Ericama, a tree, Bimisima, a tree, you read with the Alum Shin Le, Luyade, Lengare, Luchin Le Alum, and Piade, Alum, Eddie, Jubila Ninma, Naba, a tree, Ma, Mishiarobu, Alum, Lut Piade, a Jangu, Piotwa Rapide, the knee up in little chin, a quengu, Piotwa Rapide. Dame Taura Pia Mingala Nisura. Jubila ne matura jubila ga ani nga sema takha ani nga sema takha dudo khabrit di loka ku chwala chin aphin janoru ko ba chinya pe dai dale solution thawara lut myaut chin mingala nit ko janoru ko ja pyo twa da phit bare hallelujah era jaw mo Korinto dutiya sa saung akhan ji 6 angel ni the ma tama chan sa kha ba pyo twa le solution Biarik do chet humuga nittet buedo a chingnai, Tenis Gakunga na tongmi, getting ya ni ye kala na tengunga masabi ladinengi, Yakupin nittet buedo a chingshi, Yakupin getting ya ni ye kala shi, getting do ni ye kala ha, Chitongi go monomadu, digani pide, Mexuego getting me niga digani be pitbare, Apoma. Kanyare, the senior to carry don't take any bureau. Miss we malun milk the solution. Diniga miss ye, lut milk de ni pide, lut de ni pide, cabrit do apin, luchin a quingu, jamachin a quingu, yare ni pide, suragu, general anine, biochine, papilule solution, cabrit do ha, diloka ma, general a twet jola chinji, general a twet, Jesu deago. ပြုတ်ချင်လို့ဖြစ်ပါတယ်။မာလူလဲဆိုလို့ရှိရင်ကျမ်းစာထဲမှာယောဟန်ခန်းကြီး1အငယ်16 19ကျွန်တော်နောက်ဆုံးအနေနဲ့ဖတ်ချင်ပါတယ်။ထိုသူဤပြည့်စုံခြင်းမှလည်းယေရှုတပါး၌ထပ်ဆင့်၍ယေရှုတပါးကိုငါတို့ရှိသမျှသည်ခံရကြပြီ။ထိုသူဤဆိုတာကအပေါ်မှာအခန်းငယ်14မှာနှုတ်ကပတ်တော်ဒီလဲလူစားတိအပိကိုခံယူ၍ယေရှုတော်နဲ့၎င်းသစ္စာတော်နဲ့၎င်းပိစုံလျက်ငါတို့အတွင်တည်နေတော်မူသည်ဖြစ်၍ခမည်းတော်၌တပါးတည်းသောသားတော်၏ဘုံကဲ့သို့သူ၏ဘုံတော်ကိုငါတို့သည်မြင်ကြပြီတဲ့အဲ့ဒါကြောင့်ထိုသူ၏ပိစုံခြင်း
Nukapado Lusati Apico Kanyude, Ye Shokritoye, Pisonjin Apin, Jesu the Papima, Tassinu Jesu the Pa, Tassinu Jesu the Pa, Generudi Kanya Jabi. A Jamuka Pinyat the Yaroku, Moshi Ledwin Pedo Mui, Jesu the Yane, this Satayamuka, Ye Shukrit up in Pitty. Hallelujah. O Chitongi Kumonamadu Digani, Genoru, Atwe Kondo Tadin, Suraka Bale. Giloka go Ye Shukrido Juala Chindi, Genoruku, Getin Puyan Atwe, Pitbale. And I jot the King Sugar Kuna, Geno Patware, Jancheku, Pianjilu Shin, a Kangen Sene Dinma. Ye Sugale, Yanipin e Janchedi, Tindu Jadi a time. Bit song libi who ming no mui. Digani bit song libi. Ma yishu di loka go juala. Senior taru at 1 mil say at the dean. A senior taru at 1 mil say at the dean. A mere and senior kania mamobu. According to do the assassin kanji shit and a good hammer. According to do the assassin kanji shit and a good hammer, kuna papu mi dware. A young Mugangaru the Kinji Shukridi, says saying shitole, Senior Mujin Apin, Tendu, this says saying she is the Jinga, Tendu Atwajam, Senior Chingu, Kando Mudo, Jesurogu, Tendu, Tija Ide, the Kinji Shua says saying shide, Shin Bijin Pide, Bijin the Gaduya Bijin Pide. Do the General address Senior Kanjin Apin, General the says saying. Niyabu, Chanda Yabu Yanadwe, to a senior Dukaku, Kandwara Pit Barelu, Nalung Chikwedo Turi, Messi Bajon Chikwe one any dele, Ye Sugar darling, Messi go Jamachin Queen Benina, Pit Bare, Messi Beduga Nipiro, the Pansy Chono Nidle, Be Town Dema, Be a chin ma Jani dele. Miss Richard a chin down there got neighbor, Luchin a queen go pain and doturi, ye shook a brit darling. Pit bare, oh, Chidongi go monomaru, winging Missy, dignity, Kani the la, ye shook a hachanaruye, Missy Minjin, a jumpy Nin pan ni se chingu, Kani the la, Nin se chingu, Kani the la, Bear yaka, Nin se nidale, the king ye shuha, General to Luchingu, Jinyado a shin. Get shin Carido, Pitbare, Eddie Yeshua, Tengu, the Gego Chide, Payashin Pide, then Eddie Yeshu, Nalunda Dema, Yungji Lekan Laiba, Kopik Laiba, Tuji Shudi, Generuya alone song Pide, Misuye Lu Achedigu, Amir and Kayu Sabido, Joewa Pisong no, getting Jine, Joewa Pisong no, General to a Jamma Chingu. By door a shin pit bare, Eddie Shugu, Yashido to her, the guest sin mane, Christmas, Yashido to pit bare, Sura, Dignitino, Ape Lura pit bare, I also time to a Piashin Ganji Pibasi, Kanala suit down chin bare. At the Shinomudo and another cushion upon Miss Soto Piatakin, Dignit Nukapado Silut period to a Jungle Jesu in Mare. Pamisodo Piashin Taro Yishukridoku Iloka to Siluchindi. O Papiashin, Sinyeta to Mia at 1 mil say at the Dingu Jab Yobu. Jimwa don alone da Jigweni don alone da Mia Anabu, Biosi Puyan at $12. Pansi Chonon Chingu Kanya to Mia at Luchin Queen. Messigando to Mia Messi Minbu. Min searching Kanya to Mia at Luchin. Ke machin ke tinchin yapu yana dwet. Taura puyaye lun milchin mingala niku japyo puyan dwet. Jwala chin pide dwet jang kuro jwala chingu. Nalong dare machu sule lekkando tumya pitpu. Gaungji betanaro muba. Jisuro pangu chimo leji shuna mana su taung bari pa miso to paya. Amen.